မြန်မာလက်ရွေးစင်စက်တောင်ရိုက်အားကစားမယ်မတ်တထားသူစားဟာယူဂန်ဒါနဲ့ကင်ညာနိုင်ငံတွေမှာကျင်းပခဲ့တဲ့နိုင်ငံတကာစက်တောင်ရိုက်ပြိုင်ပွဲနှစ်ခုမှာရွှေတံဆိပ်နှစ်ခုရယူနိုင်ခဲ့ပြီးမတ်လ၄ရက်နေ့ညနေကရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာခဲ့ပါတယ်။တထားသူစားအနေနဲ့လာမယ့်2020ပြည့်နှစ်ဂျပန်နိုင်ငံမှာကျင်းပမယ့်တိုကျိုအိုလံပစ်ပြိုင်ပွဲဝင်ခွင့်အတွက်နိုင်ငံတကာအသီးအမှတ်ပြုပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်နေတာဖြစ်ပါတယ်။လက်တလောအာဖရိကတိုင်းမှာကျင်းပတဲ့ပြိုင်ပွဲမှာတော်ရောက်ရှင်ပြိုင်ခဲ့တဲ့အတွက်ကြောင့်ခရီးဝေးတာရာသီဥတုမတူတာနဲ့အစားအသောက်ပိုင်းမှာအခက်အခဲတွေ့ခဲ့ရတယ်လို့မတ်တထားသူစားကပြောပါတယ်။မတ်တထားသူစားအနေနဲ့လာမယ့်ဧပြီလမှာဗီယက်နမ်နိုင်ငံမှာကျင်းပမယ့်နိုင်ငံတကာစက်တောင်ရိုက်ပြိုင်ပွဲကိုလည်းဝင်ရောက်ရှင်ပြိုင်ဖို့ရှိပါတယ်။မြန်မာစက်တောင်အားကစားတပါတချို့ဟာနိုင်ငံတကာပြိုင်ပွဲတွေမှာစုတစိတ်တွေမကြာခဏရနိုင်ပေမဲ့ဒေသတွင်းပြိုင်ပွဲတွေဖြစ်တဲ့စီးကိန်းလိုပြိုင်ပွဲတွေမှာတော့စုတစိတ်ရယူနိုင်ခြင်းမရှိတာကြာခဲ့ပါပြီ။အရှေ့တောင်အာရှနိုင်ငံတွေဖြစ်တဲ့ထိုင်း၊အင်ဒိုနီးရှား၊မလေးရှားနိုင်ငံတွေကကစားသမားတွေကကမ္ဘာအဆင့်ထိရှိတဲ့အတွက်ကြောင့်မြန်မာနိုင်ငံအနေနဲ့ဒေသတွင်းအဆင့်အမြင့်ဆုံးပြိုင်ပွဲတွေမှာတော့အောင်မြင်မှုနဲ့ဝေးကွာနေစေဖြစ်ပါတယ်ခင်ဗျာ။